နေကလာပါပဲပြုတ်ပြုတ်တဲ့နီးလေးပြောပြပါမယ်ပဲကိုမပြုတ်ခင်ညမှာအဘေကင်းဆိုဒါရဲ့စားရဲ့ဘင်းကပြားရဲ့အချီအနောင်နဲ့ကြံတကာလက်တစ်စလောက်ကိုရေရောပြီးတော့စိန်ထားလိုက်ပါမယ်ဒါလေးကတော့တညာရေစိန်ပြီးပါပြီသူ့ကိုပရက်ရှာကိုကာနဲ့ပြုတ်လိုက်ပါမယ်ပဲကဘလောက်များများရေရပဲရဲ့တဝက်ပဲရှိရပါမယ်ရေရပဲရဲ့အပေါ်ရောက်မနေရပါဘူးစိန်ထားတဲ့ရေကများနေတဲ့ဆိုလို့ရှိရင်သုံးလိုက်ပါပြီးရင်မီဒီယံလိုဟီနဲ့45မိနစ်လောက်ပောင်းပေးလိုက်ပါဒါလေးကတော့ပဲပြုတ်နဲ့တွဲစားဖို့ကောင်းခြင်းပေါင်းလေးပါ။ကောင်းခြင်းပေါင်းနည်းအသေးစိတ်လေးသိချင်တော့ YouTube မှာရော Page မှာရော Share ချလို့ရပါတယ်။ Isa ရဲ့67 Rangku Kitchen YouTube လေးကိုလည်း Subscribe လုပ်ထားပြီးနော်။ပဲပြုတ်ကိုလည်းအညောင်လေးတွေဖောက်တဲ့နေပြောပြမယ်။သူ့ကိုပထမတစ်ရက်မှာရေအပြည့်နဲ့စိန်ထားမယ်။နောက်3ရက်မှာအဝတ်ကလေးနဲ့ပတ်ထားပြီးတော့အမောင်ထဲမှာထည့်ထားမယ်။အဝတ်ကလည်းရေလေးစုံနေအောင်လို့နေတိုင်းရေလေးစွတ်စွတ်ပေးမယ်ပေါ့နော်။အဝိပတ်ထားတဲ့အချိန်မှာပဲကိုရေမစိန်ထားအောင်เนาะအဲဒါဆိုရင်3ရက်မြောက်လောက်ဆိုလို့ရှိရင်အညောင်လေးတွေပေါက်လာပါပြီတဒါပဲပြုတ်လေးရပါပြီပဲကလေပြုတ်ပြီးချင်းမှာအလောက်ပြုတ်နေမှရမှာပြီးလို့ရှိရင်သူကလေးထင်းမှာသွားအောင်မှာဆိုတော့လေ45မိနစ်ပြည့်သွားလို့မီးပိတ်သွားရင်လဲပရက်ရှာကွက်ကအဖုံးကိုချက်ချင်းမလှမ်းမင်းနဲ့နိုင်ဝက်လောက်နှက်ထားလို့ရှိရင်အလိုနူးနူးညံ့ညံ့လေးရပါတယ်အလောက်ထားပေါ်ချက်ပြမယ်ဆိုScarlet con la jaque puro amor